အခုပြောမယ့်တဲ့င်းကဘာလဲဆိုလို့ရှင်ဒီအကြမ်းဖက်စစ်ကောင်စီရာအကြမ်းဖက်စစ်ကောင်စီဆိုတာထက်ဆိုလို့ရှင်အကြမ်းဖက်အဖွဲ့အစည်းပေါ့နော်ကမ္ဘာအကြမ်းဖက်အဖွဲ့အစည်းရာစတင်ပြိုလဲတဲ့ပြိုလဲသွားပြီပေါ့နော်ပြိုလဲသွားပြီလို့ပဲပြောရမှာပေါ့နော်ကမ္ဘာမှာဒီအကြမ်းဖက်ကွန်မြူနီအဖွဲ့တွေရှိအဲ့ဒီအကြမ်းဖက်ကွန်မြူနီအဖွဲ့တွေကမ္ဘာမှာနှစ်ခုပဲရှိရဗျာကမ္ဘာမှာဒီဒီမိုကရက်တစ်ပေါ့နော်ဒီမိုကရေစီကိုလူလာတဲ့အဖွဲ့အစည်းတွေရှိမယ်ဒီကွန်မြူနီတီကိုကွန်မြူနီနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေကွန်မြူနီကိုလူလာတဲ့အဖွဲ့အစည်းတွေရှိမယ်အဲ့လိုကမ္ဘာနဲ့ပတ်သက်ပြီးတော့မှနိုင်ငံရေးတွေမှာအဲ့လိုနှစ်ခုရှိတဲ့ထဲမှာအကြမ်းဖက်စစ်ကောင်စီကအဲ့ဒီကွန်မြူနီတီထဲမှာပါတယ်နော်ကမ္ဘာမှာကမ္ဘာနဲ့ချီတာပြောရမယ်ဆိုလို့ရှင်အဲ့တော့ကွန်မြူနီတီဘက်မှာပါတယ်အာနာရှင်ကမ္ဘာအာနာရှင်တွေအဖွဲ့အစည်းတွေထဲမှာပဲပါတယ်နော်အဲ့လိုမျိုးဟိုပြောရမယ်ဆိုလို့ရှင်တော့ပြည်သူပြည်သားတွေကိုကျွန်စနစ်ပုံစံမျိုးနဲ့အုပ်ချုပ်တာပေါ့နော်အဲ့လိုမျိုးအဖွဲ့အစည်းတွေရှိပါတယ်ကဘာနဲ့ချီပြီးရှိကြပါမြန်မာနိုင်ငံနေမဲ့မဟုတ်ပါဘူးကဘာနဲ့ချီပြီးရှိတာအဲ့တော့အခုဆိုစတင်ပြီးတော့မှလူဆိုတာအာ sorry မြို့တူစုသိတယ်မလားရုံမာတဲ့သူတွေကရုံမာတဲ့သူတွေနဲ့ပဲပေါင်းလို့ရတယ်နော်ရုံမာတဲ့သူတွေကရုံမာတဲ့သူတွေနဲ့ပဲပေါင်းလို့ရတယ်အကျင့်တီလာတမာတတိနဲ့ပြည်တဲ့သူတွေကအကျင့်တီလာတမာတတိနဲ့ပြည့်တဲ့သူနေနဲ့ပဲပေါင်းလို့ရတယ်เนาะအဲ့တော့မြို့တူစုပေါ့เนาะအဲ့တော့ဒီအကြမ်းဆက်ကောင်စီကတော့သူတို့နဲ့မြို့တူစုသူတို့လိုမျိုးရုံမာတဲ့သူเนาะသူတို့နဲ့အတူတူရုံမာလို့ရမယ်ကမ္ဘာအစ်စ်ပေါ့เนาะရုံမာပတ်ဆက်တဲ့သူအဲအဲ့လိုမျိုးအဲ့တော့မြန်မာနိုင်ငံကြီးကကမ္ဘာနိုင်ငံရေးအစ်စ်ကိုဒါအများကြီးကိုတုတ်တက်ပြီးတော့ပြောင်းလဲသွားတယ်ဆိုတော့ကမ္ဘာအရေးနဲ့မြင်ရမယ်အဲ့တော့အခုဒီအကြမ်းဆက်ကောင်စီကသူကအာဏာသိမ်းတဲ့အခါမှာသူ့မှာကြောထောင်နောက်ခံနေရအာဟိုရှိရှိဝေးပြောကြလို့မလို့ဒါဒီတရုတ်ကွန်မြူနီရယ်ရုရှားကွန်မြူနီအဖွဲ့တွေနော်ဒီရတယ်သူတို့ကွန်မြူနီအဖွဲ့တွေပဲပေါင်းပြီးတော့မှရုပ်မာကြတာပဲနောက်သူတို့ ਨੇ ပတ်သက်တဲ့ပိုင်ဆိုင်မှုတွေအားလုံးကိုဒီကွန်မြူနီတွေရှိမှာပဲသူတို့ကွန်မြူနီနိုင်ငံအချင်းချင်းတွေမှာပဲအနံ့ကြတယ်သူတို့ကွန်မြူနီနိုင်ငံအချင်းချင်းတွေမှာပဲသူတို့တွေဒီရင်းနှီးကြတယ်ညှို့နှံကြတယ်အဲ့လိုမျိုးထိမ့်သိမ့်ကြတယ်ကြည့်နေအခုအကြမ်းဆက်ကောင်စီသူယုံကြည်စိတ်ချရပါလေဆိုတဲ့လူတွေပြုတ်ကွဲနေပြီအခုစနေပြီအခုဆိုလို့ရှိရင်အမေရိကန်နဲ့အင်္ဂလန်နဲ့ဥရောပသမဂ္ဂရုရှားဗန်များကိုစစ်မှားတဲ့ထုတ်ပယ်ကြောင်းကြေညာလိုက်ပြီဆိုတဲ့အခါကျတော့ပြောချင်တာကလုံးဝဒီကမ္ဘာအဆင့်ကိုသူတို့ရဲ့ငွေကြေးကပြိုလဲသွားပြီဒီအကြမ်းမဆစ်ကောင်စီတွေကင်ထားတဲ့ငွေတွေအားလုံးကတန်ဖိုးမရှိတော့တန်ဖိုးမရှိတော့เนาะပြိုလဲသွားပြီပြူလဲသွားပြီအာသူတို့ဟိုဒီဂျိုးဘန်နိုင်ပေါ့နော်ဂျိုးဘန်နိုင်လို့ပြောလိုက်လို့ရှင်ဟာဒီဂျိုးဘန်နိုင်ကအသက်ကြီးပြီကျွန်တော်ပြောပြမယ်ဂျိုးဘန်နိုင်ကဂျိုးဘန်နိုင်လို့ပြောလိုက်လို့ရှင်ဂျိုးဘန်နိုင်ကအသက်ကြီးပြီအာခေါင်းမနဲ့စမင်စပွေးရလည်းဖြူနေပြီသူ့ကိုကြည့်လိုက်လို့ရှင်တုံနေတုံနေနဲ့ဘာမှလုံးဆောင်နိုင်စွမ်းမရှိတော့ဘူးအဲ့လိုမျိုးထင်ကြမယ်ဆုံးဖြတ်ချက်တွေကလည်းဟာတုံနေလောက်ရှိတယ်အဲ့လိုမျိုးထင်ကြမယ်ဒါပေမဲ့ဒီဂျိုးဘန်နန်ဆိုတဲ့ဒီပုံကိုဒီအင်မတန်စင်းစရာနိုင်တာအင်မတန်စင်းစရာနိုင်တာအင်မတန်စင်းစရာနိုင်တဲ့ပုံကိုတယောက်ဖြစ်ပါတယ်ဂျိုးဘန်နန်အကြောင်းပြချင်လို့ရှင်ရယ်တဂျိုးဘိုင်တန်ဝေးဆိုတဲ့စာအုပ်ကိုဝယ်ဖတ်ပါကမ္ဘာအယောင်ရဆုံးသောစင်းဝင်နေပြီအခုဒေါ်လာက34ဒေါ်လာ99 sorry ဒေါ်လာ29ဒေါ်လာ USA ဒေါ်လာ29 34.99 စင်ရစီပါတယ်အဲ့တော့အဲ့ဒီစာအုပ်ကိုဝယ်ဖတ်ကြည့်လိုက်ဂျိုးဘန်နိုင်ရဲ့အကြောင်းနေအကုန်လုံးပါတယ်ဆိုတဲ့အခါအဲ့လိုမျိုးပါလို့ရှင်ဂျိုးဘန်တိုင်ရဲ့အကြောင်းကောင်းကောင်းသိမယ်နော်ဂျိုးဘန်နိုင်ဆိုတာလုံးဝသူကစင်ရင်စင်ရအရန်ကိုပိုင်နိုင်တဲ့လူအဲ့တော့အမေရိကန်မှာတမနာဖြစ်လာတဲ့သူတွေတချို့ရဲ့နောက်ကွယ်မှာဂျိုးဘိုင်တန်ကအများကြီးအလုပ်လုပ်ခဲ့တဲ့ပုံကူတယောက်ဖြစ်တယ်။အဲ့တော့သူကစင်းစရာနိုင်တယ်သူရဲ့အားသာချက်ကအဲ့ဒါပဲ။အဲ့တော့ဟိုခေါင်းဆောင်တွေကိုကြည့်လိုက်လို့ရှိရင်ဒါဒေါ်နယ်ထရပ်ဆိုလို့ရှိရင်သူရဲ့အားသာချက်ကဘာလဲအားနာချက်ကဘာလဲအဲတမနာကြီးဂျိုးဘိုင်တန်ဆိုလို့ရှိရင်လည်းသူရဲ့အားသာချက်ကဘာလဲသူရဲ့အားနာချက်ကဘာလဲဒါပေမဲ့သူတို့မှအဲ့လိုမျိုးတုံသက်လို့ရတယ်ဒီမြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီကတော့ဘယ်ရှုတော့ကပဲတုံသက်မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီမအားလာတော့ရုံမှာစမြင်ရုံမှာတော့ပဲသူတို့ကြတော့အဲ့လိုမျိုးမဟုတ်ဘူးသူတို့ရဲ့အာသာချက်နဲ့အာနေချက်ကိုပြည်သူကတုံသက်ပိုင်ခွင့်ရှိတယ်
ပြီးလို့ရှိရင်ပြောပိုင်권ရှိတယ်သူတို့ကြတော့လုံးဝဒီမိုကရေစီလုံးဝသုံးသပ်ပိုင်권ရှိတယ်အဲအဲ့လိုမျိုးအဲ့တော့အခုသူတို့ငွေကြေးစီစဉ်မှုတွေပေါ့နော်ရုရှားနဲ့ပတ်သက်တဲ့ရုရှားဘဏ်တွေအားလုံးကိုဒါထုတ်ပယ်လိုက်ပြီနော်ထုတ်ပယ်လိုက်ပြီဆိုတဲ့အခါကျတော့အကြမ်းမဲ့စစ်ကောင်စီရတော့လေသူလည်းပြိုကွဲတာပဲထိတာပဲသူအားပေးတာဘသူအားပေးရတယ်ဒီအကြမ်းမဲ့စစ်ကောင်စီမင်းအောင်လည်းဘသူအားပေးရလဲရုရှားကအားပေးတာလေသူရုရှားကအားပေးခဲ့တာရုရှားကအားပေးခဲ့တယ်အဲ့တော့သူ့ရဲ့ပိုင်ဆိုင်မှုတွေဒီအကြမ်းမဲ့စစ်ကောင်စီနဲ့ပိုင်ဆိုင်မှုတွေသူတို့အပ်ထားတဲ့ပြည်ပနဲ့ပတ်သက်တဲ့ဗန်နီယာစသူတို့ရဲ့ဒီကွန်မြူနီအဖွဲ့တွေအားလုံးကစတင်ပြိုကွဲတာပဲအဓိကတော့ငွေကြေးအဓိကကြတယ်အဲ့တော့ဒီရုရှားကလှန်တာလေငွေကြေးနဲ့ပဲအကြမ်းမဲ့စစ်ကောင်စီကိုလည်းအဲ့လိုပဲငွေကြေးနဲ့အစတော့ပိတ်ဆို့ထားတယ်ဒါပေမဲ့အကြမ်းမဲ့စစ်ကောင်စီရဲ့ထောက်တိုင်နေဖြစ်နေတဲ့ရုရှားနဲ့ဒီတရုတ်နဲ့ကခံနေတဲ့အတွက်ကြောင့်မို့လို့ဒီမဲအောင်လိုင်းကတော်တော်လေးတောက်ခံနိုင်နေတာအခုကဒီရုရှားဘာစပြီးတော့ပြုတ်ကွဲစပြုလာပြီဆိုတော့ဒီအကြမ်းမဲ့စစ်ကောင်စီလည်းမြန်မာနိုင်ငံမှာသူဒီဘလို့မှအသက်ရှင်လို့များတော့ဘလို့မှအသက်ရှင်နိုင်စွမ်းလည်းရှိမှလည်းမဟုတ်တော့ဘာကြောင့်လဲဆိုငွေကြေးတွေတော်တော်များများဒေါ်လာနဲ့ပဲချိန်ပြီးတော့သွားကြတာလीဒေါ်လာနဲ့ပဲတွက်ကြတယ်ဒေါ်လာနဲ့ပဲချိန်ပြီးတော့ယူကြတယ်ဘာကြောင့်လဲဆိုဒေါ်လာငွေကြေးကကမ္ဘာတုံးမှာတော်တော်လေးတက်မှုရှိနေတဲ့အတွက်ကြောင့်เนาะအားလုံးတစ်ကမ္ဘာလုံးအသုံးပြုနေတာဖြစ်တဲ့အတွက်ကြောင့်ဆိုတော့အခုစုပ်ပြတ်တက်ပြီးတော့ကျဆင်းနေပြီเนาะအဲ့တော့ကျဆင်းနေပြီအကြမ်းမဲ့စစ်ကောင်စီစီတွေစပြီးတော့မှပြိုကွဲနေပြီเนาะအဲ့ဒါပဲအဓိကတော့အဲ့တော့ဂျိုးဘိုင်ဒန်ကတော့စဉ်းစားရအကုန်စစ်ပါလိမ့်မယ်ကျွန်တော်ကြိုပြောမယ်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှတရုတ်ကွန်မြူနီနဲ့မြန်မာနိုင်ငံနဲ့ဘယ်လိုပတ်သက်ထားသလဲเนาะအဲ့ဒါစဉ်းစားရအကုန်တင်ရမယ်လုံးဝညာလို့မရအောင်เนาะတရုတ်ကွန်မြူနီနဲ့တရုတ်ကွန်မြူနီအဲတချို့ကမြန်မာနိုင်ငံကိုမဝင်သေးဘူးလားမဝင်သေးဘူးလားမဝင်သေးဘူးလားမလုပ်သေးဘူးလားဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့မှပြောကြတာတွေအများကြီးရှိရဲ့ဒါပေမဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့စဉ်းစားရတရုတ်ကွန်မြူနီနဲ့ဘယ်လိုပတ်သက်ခဲ့တယ်လဲဘယ်လိုမြန်မာနိုင်ငံမှာဘာတွေလုပ်ခဲ့တယ်လဲဘယ်နယ်မြေတွေမှာတရုတ်ကွန်မြူနီနဲ့ဘယ်လိုစာချုပ်တွေချုပ်တန်းတယ်လဲအကောလုံးကိုတင်ပြရအောင်ပါတင်ပြစရာတွေကြံသေးတယ်သူကအဲ့ဒါအကုန်တောင်းပါရုရှားနဲ့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှဘာတွေအရှုပ်အရှင်းတွေရှိတယ်လဲဘယ်အချက်လက်တွေရှိတယ်လဲအကုန်သူတောင်းထားတယ်အဲ့ဒါကိုမြန်မာဘက်ကနေပြောမှအကောလုံးတင်ရလိမ့်မယ်မြန်မာဘက်ကအကုန်ပြောရလိမ့်မယ်အဲ့ဒါတွေအကောလုံးပြောမှအဲ့အရာတွေနပတ်သက်ပြောမှာဘယ်လိုမျိုးသူတို့ကတိုင်ပင်ရအောင်မယ်ဆွေးနွေးရမယ်အဲ့လိုစဉ်းစားရတွေကိုဖော်လိုက်ပြီဆိုလို့ရှိရင်ဒီတရုတ်ကွန်မြူနီကမြန်မာနိုင်ငံမှာဘလောက်ထိကိုလဝါကြီးအုပ်ထားတယ်လဲဘလောက်ထိဖိထားတယ်လဲဘလောက်ထိညှင်းထားတယ်လဲဆိုတဲ့ဟာတွေကပေါ်မှာလीနော်ပေါ်မှာအဲ့ဒါကြောင့်သူကတော့စဉ်းစားအကုန်တောင်းထားတယ်ဒါပဲအဲ့တော့ဒီဥရောပနဲ့ဆက်ဆက်မယ်ဆိုလို့ရှိရင်တော့လုံးဝမြန်မာနိုင်ငံမှာဒီတရုတ်ကွန်မြူနီကဘယ်အဲ့ဒါမှတရုတ်ကွန်မြူနီကဘယ်လောက်ထိမြန်မာနိုင်ငံပေါ်မှာဝါမျိုးထားပြီးတော့မှဂုတ်သွေးဆုပ်ထားတယ်ဆိုတာဟာပေါ်လွင်ပါလေ။နော်။အဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့သဘောတဘာဝကသူလုံးဝအကျူးမဆက်ချင်ဘူး။အကြမ်းဖက်စစ်ကောင်စီကမြန်မာပြည်သူပြည်သားတွေကိုကျုံလွဲသူခိုင်းခြင်းတယ်။သူတို့တွေကအကျွေးတွေလက်ပတ်ယူမယ်။တရုတ်ကွန်မြူနီစီကအကျွေးယူမယ်။ရုရှားကွန်မြူနီစီကအကျွေးယူမယ်။ပြီးလို့ရှိရင်အဲ့ဒီသူတို့ယူထားတဲ့ပတ်စံတွေကိုသူတို့ချီထားတဲ့ပတ်စံတွေကိုနိုင်ငံအတွက်ကိုအပြေဝမတော့ဘူးပြီးလို့ရှိရင်သူတို့သားသမီးတွေဇလန်းကတော်တော်ကောင်းတယ်နော်ဇလန်းဘလောက်တိကောင်းလဲဆိုတော့အခုဘလောက်တိတောင်တိလာလဲဆိုလို့ရှိရင်ဒီဘိုးချုပ်တွေရဲ့သားသမီးတွေစီးရဲ့ကားတွေကိုအထင်မကြီးတော့ဘိုးချုပ်သားသမီးတွေဖြုံးတဲ့ပတ်စံတွေကိုအထင်မကြီးပါနဲ့เนาะအဲ့ဒါတွေအားလုံးကဟိုသူများနိုင်ငံကနေပြီးတော့မှချီးယူပြီးတော့မှเนาะပြည်သူအတွက်ကိုမတုံးပဲနဲ့သူတို့ရဲ့တာသမီးတွေအတွက်ကိုတုံးထားတဲ့ဟာတွေပဲအများကြီးရှိရအမြန်မာနိုင်ငံမှာရှိနေတဲ့ဗိုလ်ချုပ်တာသမီးတွေသူတို့အဲ့လိုမျိုးပဲနိုင်ငံရင်းနှီးမြှုပ်နှံမှငွေတွေကိုသူတို့တာသမီးတွေကကားတွေဆိုလို့ရှိရင်လဲလိုက်တာเนาะတစည်းပီးတစည်းသူတို့လဲတယ်အဲ့ဒါတွေအားလုံးအဲ့ဒီငွေတွေဘယ်ကလာတယ်လဲသူတို့ရဲ့အထက်မှာရှိနေတဲ့လူတွေအားလုံးကသူတို့ချီးယူထားတဲ့ပတ်စံတွေပဲဖြစ်တယ်။အဲ့ဒီချီးယူထားတဲ့ပတ်စံတွေကပြည်သူလူထုဘက်ကိုအ ਨੇ အချင်းပဲတွားပြီးတော့သူတို့ရဲ့သားသမီးတွေနဲ့ပတ်သက်တဲ့ဟာတွေကိုများစွာတွားပါတယ်။အဲ့ဒါလေးတွေပြီးလို့ရှိရင်မြန်မာနိုင်ငံမှာပြည်သူလူထုကိုကျွန်စနစ်ပုံစံသူတို့ခိုင်းတယ်။ကွန်မြူနီအုပ်ချုပ်တဲ့စနစ်ကတော့ဘာမှမစဉ်းစားနဲ့ကျွန်လို့ခိုင်းတာ
ပြည်သူလူထုကိုကျုံလုံခိုင်းမယ်အကျွေးဆက်ဆရာရှိရင်ပြည်သူလူထုကိုအကျွေးဆက်ခိုင်းမယ်အကျွေးဆက်ဆရာရှိရင်ဘုသူဆက်ခိုင်းပါလေပြည်သူလူထုကိုအကျွေးဆက်ခိုင်းမယ်အကျွေးဆက်ဆရာရှိတဲ့ကိစ္စတွေအားလုံးကိုပြည်သူလူထုကိုအကျွေးဆက်ခိုင်းမယ်အဲ့ဒီစနစ်အတိုင်းပဲသူတို့သွားတယ်ပြည်သူကိုအကျွေးဆက်ခိုင်းမယ်ပပဆက်ဆက်ပြည်သူကိုအကျွေးဆက်ခိုင်းမယ်ဖိမယ်ထောင်းမယ်ပြီးရင်ပြည်သူလူထုကိုပညာအပြည့်အဝမတင်ပေးဘူးเนี่ยปัญญามาตับพูล่ะเนี่ยเบอเส้นตันอ่ะแหละไอ้ลูกเวပြောตัดตาตะเกเรอะอะย้ายมาเลยปัญญาตัดอ่องติ๋นไปมาနိုင်ငံရဲ့တာဝန်ဖြစ်တယ်ปัญญาตัดဖြစ်အောင်ပြုစုပြောထားมาနိုင်ငံရဲ့တာဝန်ဖြစ်တယ်ปัญญาตัดအောင်ကိုယ့်ရဲ့နိုင်ငံသူနိုင်ငံသားတွေကိုปัญญาตัดအောင်စာမတင်တင်လာအောင်စီယုံရမယ့်နေရာတွေမှာစာစစ်ပွဲတွေဖန်တီးတယ်အချက်တဲတွေဖန်တီးတယ်เนาะအဲ့ဒါကြီးอ่ะအင်မတန်ย้ายနေပါတယ်အဲ့ဒါအစိုးရကောင်းမဟုတ်ပါဘူးအဲ့တော့အခုဒီမြန်မာနိုင်ငံမှာရှိနေတဲ့အကြမ်းဖက်စစ်ကောင်စီကဒါအစိုးရကောင်မဟုတ်ဘူး။နော်။အခုကျွန်တော်တို့မသိသေးတဲ့အခြားသောအကြောင်းအရာတွေအများကြီးရှိနေမယ်။အခုမြန်မာနိုင်ငံမှာကြဲထားပါဆိုစေကျော်တပ်မင်းကလေးတွေဘာလုပ်တော့မလဲ။ကြဲပညာလဲကျောင်းပညာသင်ဖို့ကလည်းဆုံးရှုံးပြန်တယ်။ရုပ်ရည်ကလည်းအတင်းတင်းရှိတယ်။ကြဲသူတို့ဘာလုပ်တော့မလဲ။ရှေးရှေးဝဝတွေးမိနေပြည်ထစာလုပ်ငန်းပဲသူတို့ရှာလုပ်တော့မှာ။စေကျော်သက်မင်းကြီးညမနိုင်ငံမှာရှိနေတဲ့စေကျော်သက်မင်းကြီးပြည်ထစာလုပ်ငန်းမှန်းတို့ရှာလုပ်တော့မှာနိုင်ငံကြီးလည်းမကောင်းဘူးအဲ့ဒါနဲ့မြန်မာနိုင်ငံမှာလည်းနိုင်ငံကြီးမကောင်းတော့သူများနိုင်ငံမှာညမနိုင်ငံမှာရှိနေတဲ့စေကျော်သက်မင်းကြီးပြည်ထစာလာလုပ်ကြတာလေအများကြီးပဲကျွန်တော်တို့မသိသေးတဲ့ဟာတွေအများကြီးရှိမယ်နော်အဲ့တော့တဖက်နိုင်ငံကိုရောက်လာလို့ရှိရင်အနေခန်းနေနေရာတွေမှာဝင်လုတယ်နောက်ရေချူခန်းနော်တခြားနိုင်ငံမှာရှိနေတဲ့အမျိုးသားတွေရဲ့ပျော်တော်ဆက်အဖြစ်ရေချိုးခန်းလိုမျိုးနေရာတွေမှာဝင်လို့တယ်ရုပ်ရည်လေးကလည်းချုံမောတယ်လှပတယ်အတော်စကားပြောကြည့်လိုက်ကိုမြန်မာမိန်းကလေးတွေအများကြီးရှိရဲ့အဲ့ဒီမှာညီမနိုင်ငံကြီးမကောင်းတော့ကိုရဲ့ဘဝတွေအားလုံးကအဲ့လိုစတေးပြီးသွားရတာလေတိလားဒါတွေအားလုံးကနိုင်ငံအစိုးရရှိမှတာဝန်ရှိတယ်နိုင်ငံအစိုးရတည်မြန်မာနိုင်ငံမှာကအစိုးရအစ်စ်ကိုမရသေးဘူးအမှန်တိုင်းပြောမယ်မြန်မာနိုင်ငံမှာအစိုးရအစ်စ်မရသေးဘူးမြန်မာနိုင်ငံမှာကနိုင်ငံထုတက်တော့မယ်ဆိုရင်လူကြပြီးတက်ကြပြီးဖြတ်ကြပြီးခုတ်ကြပြီးထစ်ကြပြီးနောက်ကိုမြန်မာနိုင်ငံသားအချင်းချင်းတူးတက်မှာအင်မတန်ကြောက်တယ်အဲ့ဒါမြန်မာနိုင်ငံရဲ့အကျင့်စရိုက်လက္ခဏာပဲအခုဒီမှာကြည့်လေပြည်သူအစိုးရပဲတက်တက်ဘယ်အစိုးရပဲတက်တက်မြန်မာနိုင်ငံကောင်းမှုတော့ဖြစ်ရင်အကုန်လုံးဝင်ရမယ်လေအဲ့ဒါမဝင်ရဘူးပြည်တွင်းစစ်ဖန်တီးရဲအဲ့ဒါအကျင့်တိတ်ခါတီလာမပြည့်တဲ့အဟာတွေပဲမလုတ်တဲ့မလုတ်တတ်တဲ့ဟာခု NLD နိုင်သွားတယ်ဆိုလို့ရှိရင်အားလုံးဝမ်းဝမ်းပေးပေါ့ဝင်ရံပေးပေါ့အဲ့ဒါဆိုကိုမြန်မာနိုင်ငံတိုးတက်မယ်လေကိုမြန်မာနိုင်ငံတိုးတက်မယ်ပြီးလို့ရှိရင် NLD ထဲမှာမှကိုမကြိုက်တဲ့အမတ်တွေရှိလို့ရှိရင်ပြည်သူလူထုကထောက်ပြမှာပဲ NLD လည်းပြည်သူလူထုကထောက်ပြတာပဲ NLD လည်းလွတ်မဲ့မထင်နဲ့ NLD လည်းပြည်သူလူထုကထောက်ပြတာပဲဒီအမတ်ကဘာဖြစ်လဲဒီအမတ်ကမကောင်းဘူးဒီလိုရှိတယ်ဆိုပြည်သူကထောက်ပြတဲ့ခက်အဲ့တော့ပြည်သူရဲ့ထောက်ပြမှုပုံမှန်မှာတချို့တော့ဟာတွေကပြုတ်ကျသွားမယ်တချို့တော့ဟာတွေကအသစ်တင်လာမယ်ဒါပဲအဲ့လိုပေါ့ပြည်သူအတန်နဲ့တင်ပြုပြင်ပြောင်းလဲမှုအနေနဲ့သူဆက်သွားတဲ့ခက်ကိုသွားရမှာအဲ့ဒါအခုကအဲ့လိုမျိုးမဟုတ်ဘူးတခါတည်းလက်နက်ကန်ပြီးတော့မှအဲ့လိုအကြမ်းဖက်တဲ့ဟာတွေလုပ်တဲ့ခါကျတော့မြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရမယ့်အချိန်မှာဖွံ့ဖြိုးမတိုးတက်ဘူးကိုဗစ်ဆိုတာကရင်းနှီးမြှုပ်နှံတက်လို့ရှိရင်အင်မတန်နိုင်ငံအတွက်အနာဂတ်အတွက်အင်မတန်ကောင်းတဲ့အချိန်ပဲပြုပြင်ပြောင်းလဲမှုတွေအများကြီးလုပ်လို့ရတယ်တချို့ကတော့အဲ့လိုမျိုးသူတို့ကတချို့ကမြန်မာနိုင်ငံထဲမှာအကြမ်းဖက်စစ်ကောင်စီရဲ့ဩဇာအာဏာအောက်မှာနေနေတဲ့ခါကျတော့သူတို့လည်းမျက်စိပိတ်ညလုံးပိတ်ပဲဘာမှသူတို့လည်းမစဉ်းစားတတ်ဘူးအဲ့လိုမျိုးပေါ့နော်အဲ့ဒါအထိုင်းနိုင်ငံမှာဆိုလို့ရှိရင်အများကြီးဒီကိုဗစ်ကိုအကြောင်းပြုပြီးတော့မှကုန်တိုက်တွေအများကြီးအစ်စ်ပြုပြင်နေမုံမတ်နေလမ်းနေအစ်စ်ဖောက်တယ်နော်လမ်းနေအစ်စ်ဖောက်တယ်အများကြီးသူတို့ရင်းနှီးမြှုပ်နှံမှုလုပ်တယ်နိုင်ငံကြီးလည်းသူတို့ဖြစ်တာပဲထိုင်းမှာဒါပေမဲ့သူတို့ကဘာလဲဆိုလို့ရှိရင်အနာဂတ်ကိုနှစ်တရာပလန်သူတို့မှာရှိတယ်အဲ့ဒီနှစ်တရာပလန်ရရှိတဲ့အတွက်ကြောင့်နိုင်ငံကြီးကဘလို့ပဲစုတူနေပါစေနိုင်ငံတိဆောက်ရေးကမပြတ်တော့အဲ့စကားပြောမယ်နော်နိုင်ငံရေးကဘလို့ပဲစူပူနေပါစေနိုင်ငံတိဆောက်ရေးကမပြတ်တော့ဘူးအဲ့ဒါသူတို့ရဲ့ plan နေအရန်ကောင်းတယ်အဲ့ဒါရှိတယ်
你妈家里，阿大家个皮头伢一样高呢，皮头伢一样高，比较嘛，阿手也么高，阿手也是吧？你阿路里那那点，不要比你。今年呢，那的，三十年、三十年、三十年都过，几来六千，今年呢，阿手也么少，你妈那个嘛。三十年、三十年，阿里三十年、三十年的个，几来六千，大麦、片麦、你阿路麦、大麦、片麦、你阿路麦，不开门打里呗，比完了。阿里没有，老话我比都留住你阿妈背哦，阿妈背的手也没有，就那话压他了，压他了哩，阿妈等我话，不怕卡嘞我呢，木卡伊阿先倒啊嘞，木卡伊倒啊嘞，不怕阿妈等卡吧嘞，不怕阿妈等拿吧嘞，喏，哎啦，哎咯，第六卡拉地嘛，第六卡拉地嘛，第六卡拉地嘛，单比哦。给电压买去嘛，高管也买去嘛，上校买去嘛。给说，咱们是公司，你呢把撇在哪里说了先？比如说也没来呢 ，OK 呢？给听到如果把你文员比如嘛，高管不要来，把你上校不要来，说了哈的，都如果是一样嘛。澳洲看什么？澳洲看什么？你那看什么？是，你那看路线耶？比如啊，这里他们路线耶？比如啊，这个老老的好过闽南路线，比如啊，都安那都。你要背的，阿咱们是讲是啊，你哪来么看不？澳洲来么看不？你哪来么看不？澳洲来么看不？他们先让嘛变改的，他们先让嘛变说干啥的，他们先让嘛变比如嘛，说干木的路在开着咯，阿什么别有哩，喏，阿了没有？阿拉阿古多哩个体面，体面，多阿古的，格把硬把呀，古没有那回事的表来没？表来没？喏，表来没？表来没？后来表来那边，表来那边，然后地铺顶啊，看那看那，地哎地罗下看那看那吧，喏，地你妈那对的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 说，你妈是讲是一个老板干部的，记住了嘛，到了来，到位了老家了，记得吧？交干里面，哪干里面？哎，哪没有？然后阿江边是讲是，阿江边是讲是的家罗。你看我都地上呢，冇撇死呢，撇死呢，一路撇死呢的呀的阿龙啊，龙啊，你们那眼怎么搞？都里嘞，我啥表哥你话呗，我表哥你话，新家的阿公是八里没？喏，新家的阿公是里没？然后这皮皮呢，阿咱们是江西啊，表哥没？这皮皮呢，阿咱们是江西啊，家属八里没？都里也硬巴呀的，硬巴呀的，可把阿生阿姑他的阿生的阿龙啊，表哥里没？嘛，今年今年。特别别呢，喏，我故事路线大家，阿家没事讲事的啊，没事呢啦，你妈那个老电话户，阿是啊，生来没事啦的嘞，我接触过没，都罗闹，可怕阿什么咯，可怕一般样子那个的，你他妈嘛都罗，阿姑家的瑞香嘞，丢来那边，喏，第二个明天来帮忙露露苗，年年啊嘞，干啦片那边，啊，特别别特别别呢，第生的阿罗，特别别丢过来没。第一路没有么撇开了哇！哎呀，啊，这种可把西路木是个已经扫他嘞。第六，啊，江边木里啊，可把阿生哦，路把瓦拉没是那个，可把南阳街路街里个就地摊了这张 G7 是那个，啊，现在从高门地都摊他了。G7 是那个，他酷酷偏南路线，可把是偏南路线的。第 G7 的，他可把路阿摊那个，马路里的，对新人有啥呢？马路里的，马没你呢，一地家没。喏，路大件啥呐？偷偷摸里边嘛，俺罗的水电家没，电电家没，俺罗一路没漏没收了。G7啊，啥个来过个？哦，还漏他了。然后G7个刚刚离离了吧？G7八张配置他了嘞，可把阿生包呢？G7八张配置他了嘞，可把阿生G7八张先从漏啊啦来收嘞，你打哪里？得皮皮包哪里没？我第一路没有。偏哪嘞？看着了G7嘛，还没得多少么样？边得收路线嘞，热小那么看到。都那都高楼，然后几十万嘛哈买的多，高楼高楼啊，热巷高楼啊，八头那边，八头那边没有，喏，路里个年半那里特别大的，阿么北部，路里个比都再努比大的阿龙个偏点大的，是那么看不？都啊，都也来天嘛，都的，江畔木阿古的哈的，楼啊啊哦，然后从表阿们说的心里。那应该说啦，七千米大那边，我瞧嘛，地面的那间地别建嘛，喏，人那个阿姑也讲嘞，阿龙啊，本来那地那大完啦，
Aru dia hari, di lana di dia hari aku aru kena di, nak tawa lah. Aru dua le, cuma masih bu. Tangan dua le, cuma masih bu. Kebab dua le, cuma masih bu. So, terus tapi dia ni di lana ni. Aru yang letema lana sih, aru khusi ya lu, khusi dah le lu. Tiada kau ni, aru ngah, jangan sombong. Lana surat ka, lu dah mula ni aku, naiknya muda, kaya sama lah mampu. No, lana surat ka. Di acara masih kau siapa, lana ni naiknya ni. Lena ku aku leh tujuan, aja masih kongsi ya. Tuah Lena ni betul jasa mah. Kini ada jasa mah. Macam ni Lena ni betul jasa mah. Tu bina lu betul tiada sih tuan sih leh mah. Jangan pelu mian, no? Pelu leh surau jangan kini wah, sangat wah. No. Tapi tuah ayat sama ayat ni tiri mana? Tapi terbawa time macam jangan pelu mian. Terbawa time yuyu sih sih ni betul jasa mah. Ayat sama kah? Ayat ni betul atau cuma mesti dua leh. Di acara masih kongsi ya, lana kain langsung gua yuce kere, lana ni acara pemu gua pido lulu ni betul betul yuce kere tu jang, tu di lana ni betul kau si tv drama tuan tu kisah wisata tunggu alam. Bro, dikeh ni ajen kene apa gua leso, dikeh ka pido gua lana kain ni ni ke jauh tapi, pido gua lana gua mati yang muri gua kau gua udah lana kain lah, pido lulu lana kain ni, kau macam ni yuce kere tu mew, acara pemu gua kau gua udah sang xiaobo. Kau mula kau ya kau di dalam kau kau sangat sangat ada bido lulu ada nak gaya. Acara masih kau sendiri ajar lah. Alu mula kau bido kau acara pampu tuan nak gaya. Bido lulu kau sokan pampu tuan nak gaya. Bido kau mati yang nak siap tuan nak gaya. No? Nenek cincang piang belum apa bido lulu si gani dahnya tak pampu tadi acara masih kau sendiri kau nak gaya. Matu bu, kau cincin lembu, kau cincin lembu, matu bu, tuan bung tuan ni lembu tu, bido lulu tuan ni lembu nak gaya. Federal demokrasi langsung apa kau tuan ni dah. Acara masih kongsi dia tuan ni dah langsung ajar lor. Federal apa kau melayu punya, tiada yang yang ni. No ICJ tiada yang yang terus dia. Alam juga apa dia so. Matu bu, alam luar jenama matu bu, adui kau jenama matu bu. Tapi dia ni nengai ini macam orang luka. Tawar ciba, tawar ciba, tawar ciba, tawar ciba. Alu tawar cini ni. Acara masih kongsi dia luar mata. Luai mata, sedi, luai mata ayah ayah orang tu jangan riga, ni lah balik ni, no? Aku jangan awak no di live ni belusi, jangan ye pe etikan ni, jangan live ni tu me, ay pe etiko sifat lobi wa, no? Sifat lobi wa, pe itu jangan riga ni asal dah ramai, pasal orang so si xiao ga online type boleh lah ramai, online type boleh, online type boleh lah me, ni dia type boleh lah me, so. Aku solo sih, jangan orang mana yang rasa jual lagi mana, mana yang orang hotel ni apa sih dia, jangan orang di belum jual lagi, lain pihak datang nanti ya, belum muzak lagi siapa ni, so jangan orang top jual lagi, no belu muzak lagi siapa ni, wujud ya, belau kongjian ni mana, pidu lulu tau siapa, bahu tu dah ni ni jual jual lagi, belu luke pidi apa pih, tanya bini seligu lama pih, hari lana kuda, web live pa, asal mahalah, minko awam so, ada facebook ya, bang tong se payah ni. Ari acam jualu le, siapa orang tuh dia payah le, cina, no? Ano pasal ati acam jual labi dunia dia, di mana lu le, di mana lu le, di sini lu le, di lu tau labi aku kira, no ma, di acam masih kau sih gua pihon belum ma, cina lu dia tu ya yang ane kau kau buat, tanya pihon seligu ma, di sini lu le, di mana lu le, dah lu le, no? Macam nak kau ne, bawa ni ari le kau ne, cina kisah ni aku lupa le kau ne, tapi me Tanya pinen seligu mah, acam masih kongsi ye. Ni pin lanjang ne, lijang lanjang gu, kau kau lu jalan pin simuli garo, webu webu ame. Tahu gu tahu bayam, ada ga adi ga yeji ye, ada ga apa le, adi ga yeji ye. Kalau tanya pinen seligu mah, di acam masih kongsi ni pada de, lembi de ha de da, xiaosi dua lu xin, acam masih kongsi di, amiu kau si ame, ada ama gan, amiu kau si ame, tu nenau mutu ye lo, pasi lu le ti lah. Tanya pinen seligu lomu kau kau lu jadi aje ciri pisi de aje zong jono ri aluwa aje zong aje wo tabam a cimbi ne solusi ne aku lom eri dogu jambu ngui siapa pilusi aku lom alom pambu doma cimbi ne dogu weba a cimbi ne le aluwa aluwa suba mui jambu ngui siapa doma lejang jangu kau kau naine lana ku weba a dari bo tanya pinen seligu lom cimbi ne le thoni le kau me
အစ်စ်ဖွင့်ပေးပါမယ်အစ်စ်အစ်စ်ကဖွင့်ပါပြောပါပြောပါအစ်စ်အစ်စ်ဖွင့်ပေးမယ်ခဏနေကြလို့ရှိရင်အဲ့အစ်စ်ပေးအစ်စ်နဲ့ပတ်သက်ပြီးတော့မှ C first လို့ပို့တော့ကိုကျွန်တော်ပြောပေးမယ်နော်ဟုတ်ပြီလားဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီအဲ၄ခုဖြစ်သွားမယ်နော် page က၄ခုဖြစ်သွားမယ်အဲ့၄ခုလုံးကိုတောက်လျှောက်သုံးပြီးသွားမယ်နော်တောက်လျှောက်သုံးပြီးသွားမယ်သူတို့ဘက်ကဘလို့ပဲပိတ်ပိတ်ဘလို့ပဲသူတို့အကြမ်းဖက်ဖက်ကိုရီးယားတော့ပြောစရာရှိရပြောတော့မှာပဲလိလလူရတဲ့ဟာတွေတွေ့သမျှအရာတွေအားလုံးကတော့ပြောတော့မှာပဲအဲ့လိုလိလမှလည်းကျွန်တော်တို့နိုင်ငံမှာဒီအကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်တဲ့လူဘာဝမှုတွေကိုကြိုတင်ကာကွယ်နိုင်မှာဖြစ်တယ်နော်အခု PDF တွေကိုဒီတိုင်းပဲကျွန်တော်တို့ထားလို့ရမရဘူး PDF တွေကိုကဘာအဆင့်ပညာသင်ပေးစရာတွေရှိပါတယ် International level ပညာသင်ပေးစရာတွေရှိပါတယ် PDF တွေကိုဒီလိုကြီးပဲတော်ရင်းမှကြီးပဲဒီလိုကြီးပဲတို့ကိုတို့ရဲ့ဘဝကမြမြုပ်သွားစရာအကြောင်းမရှိပါဘူးတို့ဒါ International နဲ့ပတ်သက်တဲ့စစ်တင်တန်းနေเนาะ American နဲ့တွဲပြီးတော့မှစီးရေးလေးကျင်တာတွေ Japan နဲ့စီးရေးပူတွဲပြီးတော့မှစီးရေးလေးကျင်တာတွေအဲအဲ့လိုမျိုးအဆင့်နေရာစာပို့ပြီးတော့ဖြစ်လာအောင်เนาะ International level C ပညာ degree college တွေဖြစ်လာအောင်ကြောင်းလုပ်ရမှာဖြစ်ပါတယ်ဒီလိုမျိုးတော်တယ်မှာပဲမဟုတ်ဘူးအဲ့ဒီလိုမျိုးတဲမှာတော်တယ်မှာတို့ဒီလိုပေါ့ဟိုဟာတွေလိုအပ်မယ်ဗျာကျွန်တော်တို့ပုံမှန်လင်းလင်းပြောရမယ်ဆိုလို့ရှိရင်၄နှစ်၅နှစ်၄နှစ်၅နှစ်လောက်ကိုကျွန်တော်တို့လိုအပ်မယ်၄နှစ်၅နှစ်လောက်ကိုကျွန်တော်တို့လိုအပ်မယ်တော့၄နှစ်၅နှစ်လောက်ကိုကျွန်တော်တို့တွေကလိုအပ်မယ်အဲ့ဒါမျိုးလေးဒီကစားကျွန်တော်တို့တွေကအကုန်လုံးပြုစုပြောထုံတဲ့ဟာတွေကိုကျွန်တော်တို့စဉ်းစားရမှာဖြစ်ပါတယ်။အဲ့လိုမျိုးလေးတို့အတွက်တို့လိုအပ်တဲ့အရာတွေအတွက် YouTube မှာကတော့တင်ပြီးသားတယ် YouTube မှာမပြတ်ဘူးနော် YouTube မှာတင်ထားတယ် YouTube မှာကိုတင်ထားပေးတယ်ရှိရဲ့အဲ့ဒါမျိုးလေးအဲ့တော့လှုပ်ပြီးမှရမယ်နော်ပြည်သူကိုအားရှိအောင်ပြည်သူကိုအားအင်ရှိအောင်ပြည်သူကိုအားစေးတွေထည့်ပေးရမယ်တာဝန်ကရှိပါတယ်အဲ့တော့ပြည်သူကကျွန်းကမ်းမိကမ်းကျွန်းမိပေါ့နော်ပြည်သူကပြည်သူရဲ့တပ်မတော်မူထုတ်တယ်ပြည်သူကမူထုတ်လိုက်တဲ့ Federal တပ်မတော်ကလည်းပြည်သူအတွက်ကိုပြန်ပြီးတော့မှဘာတွေလုပ်ရမယ်ဘာတွေလုပ်ပေးရမလဲဆိုတဲ့အရာကိုကျွန်တော်တို့တွေအားလုံးပြန်ပြီးတော့မှလုပ်ပေးရမယ်တောင်းရှိပါတယ်အဲ့တော့ကျွန်းကမ်းမိကမ်းကျွန်းမိ PDF နဲ့ပြည်သူလူထုနဲ့ဘလို့မှခွဲလို့မရဘူးပြည်သူဒီ PDF ပဲ PDF ပဲပြည်သူပဲနော်အဖေတို့ဒီမိုကရေစီအဲ့တော့စိတ်ကပ်ကိုလုံးဝမလျှော့ချလိုက်မလျှော့ချလိုက်ချော့ချစရာဘာအကြောင်းမလဲမရှိဘူးချော့ချစရာလည်းမလိုဘူးနော်ချော့ချစရာလည်းမလိုဘူးရေရှည်ပဲဒီပွဲကရေရှည်ကိုသွားမဲ့ပွဲဖြစ်တယ်ရေရှည်ကိုကင်မဲ့ပွဲဖြစ်တဲ့အတွက်ကြောင့်မလို့အားလုံးကနော်အဲ့လိုမျိုးအဲ့ဒါကြောင့်မလို့ကျွန်တော်ရေရှည်သွားမဲ့ပွဲဖြစ်တယ်ရေရှည်နဲ့ပတ်သက်ပြီးတော့မှလုံးမဲ့ပွဲဖြစ်တဲ့အတွက်ကြောင့်အစအစအရာရာကိုကျွန်တော်တို့တွေအားလုံးကကြိုတွေးပါကြိုပြင်ဆင်ပါကြိုလှုပ်ထားပါနော်ဟုတ်ပြီလားပေးအစ်စ်လေးနဲ့ကျွန်တော်မိတ်ဆက်ပေးမယ်ဒီ live ကိုနားလိုက်မယ်ပေးအစ်စ်ကနေကျွန်တော် machine လေးခေါ်ပေးလိုက်မယ်နော်အဲ့ဒီပေးအစ်စ်ကို C first start လုပ်ပေးထားပါနော်ကျွန်တော်တို့အဲ့လိုမျိုးလုပ်ပေးမယ်တို့ဘက်ကဘယ်လိုပဲဖြစ်နေပါစေကျွန်တော်တို့တွေအားလုံးကတောက်လျှောက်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 ကျွန်တော်တို့မပြတ်သွားနော်မပြတ်သွားလောကမပြတ်သွားနော်အဲ့ပေးအစ်စ်ကလည်း west အပတ်ထပ်ပေးထားတဲ့အတွက်ကြောင့်ကျွန်တော်တို့အားလုံးကအမြဲတမ်းအချိတ်ဆက်မိနေမယ်ဟုတ်ပြီလားနော်လေးခုလောကျွန်တော်အခုဖွင့်ပေးမယ်အဲ့ဒီပေးအစ်စ်ကို C fast follower လောက်ထားပေးနော်ဟုတ်ပြီလားတော့သူကတလားပိတ်လိုက်တယ်ဟိုဟာကိုတလားပိတ်လိုက်တဲ့အခါကျတော့game site ပါနော်အဓိကကိုယ်ပိုင် brand ဖြစ်နေဖို့အရေးကြီးတယ်နော်အဓိကပါလေကိုယ်ပိုင် brand ဖြစ်နေဖို့အရေးကြီးတယ်ကျွန်တော်တို့နော်အော်ပြောစရာရှိရရောပြောရမှာပဲအဲပြည်သူလူထုကိုဓာရီရတော့ဖြစ်နေပြီကမ္ဘာစင်ဓာရီဖြစ်နေပြီဒီလိုဖြစ်နေပြီဒီလိုဓာရီဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ဘလူးပြူကွဲနေပြီ ICG မှာတော့သူတို့နဲ့ပတ်သက်ပြီးဥကုကိုလိုင်းဘလူးမျိုးထွက်ပေါက်ပိတ်နေပြီနော်ဘယ်ဘာကြောင့်ပိတ်တယ်ဘလူးတွေပိတ်တယ်နော်ကျွန်တော်အဲ့ဒီကိုသူတို့ရပ်ပေါင်း30ပိတ်တဲ့ထဲမှာအများကြီးပြောသွားတယ်လीနော်အများကြီးပြောသွားတယ်ဆိုတဲ့အခါမှာအာသူတို့စကလုံးသုံးမာတာတွေကစအကုန်ပြောတယ်ပြောတဲ့အခါကျတော့သူတို့ဘက်ကတော့စောင့်မြင်ကြကြမှာအသေးချာပဲစောင့်မြင်ကြလဲဂိမဆိုင်ဘူးဒီအချိန်မှာမီဒီယာဗတ္တရားလဲစကလုံးမိုင်းအဲ့ဒီမီဒီယာရဲ့နာမည်ပါထည့်ပြီးပြောရတော့ပြောမှာပဲတိုက်ပွဲဝင်မှာပဲဒါအပွင့်လည်းဆုံးပြရလေမြန်မာနိုင်ငံဘက်ကနေဖြည့်ရှင်းနေဆိုတဲ့နေရာမှာမြန်မာအကြမ်းဖက်စစ်ကောင်စီလို့ထည့်ရအောင်မြန်မာအကြမ်းဖက်စစ်ကောင်စီမြန်မာစစ်ကောင်စီအကြမ်းဖက်ဆိုတဲ့ဟာကိုအိနေတိတ်ကအနေနဲ့မထည့်ကျင်နေစေမြန်မာစစ်ကောင်စီလို့ထည့်ရမယ်အဲ့ဒါထည့်ရမယ် VOA ကလုံးဝမထည့်ဘူး VOA က
ตาได้ปรากฏตัวน้ำมาไปแต่เดมี่ยาดีสุรากะตาได้ปรากฏตัวไรน้าเช่นเนี่ยทำไมแม่ตะเกียบีดูยาบัดดอตาแต่เดมี่ดียาพี่ผู้ยี่จีดีดูบัดดอตาแต่เดมี่ดียาพี่ผู้ยี่จีเด้อไอ้ที่อัชเชลล์ก็รู้อัดเด้อไอ้ที่อัชเชลล์มาเลยรู้อัดเด้อปีดูเนี่ยปัตตาห์ฮะเนาะปีดูเนี่ยปัตตาห์แต่เดมี่ดียาพี่ผู้รู้อัดเด้อท่องจ้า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 ปีดูบ่มายัดดีเลยหายรู้อัดเด้อสกาลาวนี่อตองนองนี่อเปียวสุริเอมดาอี้จีบาเด้เนาะหอบปีล่ะเออจนเปลี่ยนตัดละเมไปอติเนี่ยไม่เสร็จไปเมคือรู้สิอะเราซีฟัสโลไปทาเนาะอาลองเจื้อติมาเด้